မျက်မှောက်တော်လို့စကလုံးသုံးလို့အားလုံးအတူတူပဲလို့ရောချလို့မရဘူးသူ့မှာ dimension ရှိတယ်သူ့မှာ layer တွေရှိတယ်သူ့မှာအဆင့်တွေရှိတယ်သူ့ရဲ့နေပယ်မတူတဲ့စမ်းပြားလွန်းတဲ့နေပယ်တွေရှိတယ်ဘုရားသခင်ကနေရာတိုင်း၌ရှိတော်ဘုရားဖြစ်တယ်ဘုရားသခင်က space ထဲမှာမနေဘူးဘုရားသခင်ကိုနေရာထဲမှာသွားထည့်လို့မရဘူးဆိုတော့ဘုရားကနေရာကိုဖန်ဆင်းနေတယ်ကဖျားကိုနေရာတည်းသွားထိုင်ရင်ဖျားကနေရာထက်သေးသောဖျားခင်ဖြစ်လာလိမ့်ဖျားကနေရာထက်ကြီးမြတ်သောဖျားဖြစ်တယ်။အဲကြောင့်ဖျားသခင်ကနေရာကိုဖန်ဆင်းသောဖန်ဆင်းရှင်ဖြစ်တယ်။ဝိညာဉ်တော်နဲ့လွတ်ချင်းအလုံးကဘယ်ကိုပြေးနိုင်မလဲ။လူသားကပြေးဖို့နေရာရှာလူသားကသွားလို့ရတာနေရာတည်းပဲသွားလို့ရတယ်။နေရာတည်းသင်သွားလို့ရတာနေရာမှန်သမျှအလုံးဖျားရှိတယ်။ဒါဆိုဖျားကနေရာတိုင်းနိုင်ရှိသောဖျားရှင်ဖြစ်တယ်။ဘာလို့နေရာကိုဖျားဖန်ဆင်းတာလို့ဖျားနဲ့လွတ်အောင်ဘယ်မှပြေးလို့မရဘူးပထမအဆင့်ဖျားသခင်ရဲ့မျက်မှောက်တော်လို့ခေါ်တယ်ဝိညာဉ်တော်ဖျားနေရာတိုင်းမှာရှိတယ်ဒါပေမဲ့သင်ကအဲ့လောက်ပဲတီးလို့မရဘူးဒါတလောကလုံးနဲ့ဆက်ဆိုင်သောနေပယ်ဖြစ်တယ်ချင်းဝတ်တော်မျက်မှောက်တော်အဲ့ဒါကတော့ abiding presence ကျွန်တော်တို့အထဲမှာချင်းဝတ်တဲ့မျက်မှောက်တော်ဒီမျက်မှောက်တော်ကယုံကြည်သူနဲ့သာတန့်ဆိုင်နဲ့မျက်မှောက်တော်နံပါတ်1မျက်မှောက်တော်နေရာတိုင်းမှာရှိပေမဲ့နေရာတိုင်းမှာအန္တရာယ်ကရှိတာပဲအဲ့ဒီအန္တရာယ်ကနေအဲ့ဒီမျက်မှောက်တော်မကာကွယ်ပေးဘူးအဲ့ဒီမျက်မှောက်တော်ကသင်ကိုလုံခြုံခြင်းမပေးနိုင်ဘူးပြန်နံပါတ်1မျက်မှောက်တော်ကိုလာဖို့လို့အဲ့ဒါယုံကြည်သူတွေနဲ့အတူရှိပေးတဲ့မျက်မှောက်တော်အဲ့တော့နေရာတိုင်းမှာရှိတဲ့မျက်မှောက်တော်နဲ့အတူရှိပေးတဲ့မျက်မှောက်တော်ကမတူဘူးသင်ကနေရာတိုင်းမှာရှိတဲ့မျက်မှောက်တော်သိပြီးတဲ့အပြင်တူရှိတဲ့မျက်မှောက်တော်ကိုနားလည်လာဖို့လိုတယ်။အဲဒါဝိတ်ကပြောတယ်။သေမင်းရဲ့အရေးလွမ်းမိုးတဲ့ခြိုက်နဲ့တခြားလူတော့သေမမျက်မှောက်တော်နေရာတိုင်းရှိတယ်ဒါပေမဲ့သွားကြည့်သေမဒါပေမဲ့ယုံကြည်သူဖျားသားသမီးတွေကြတော့ဒီမျက်မှောက်တော်ကကာကွယ်ပေးတယ်။အတူရှိတဲ့မျက်မှောက်တော်ဒါဆိုဖျားအသင်ဘာလဲကွယ်ကဘုံတော်နဲ့ကွယ်ကမျက်မှောက်တော်လို့ပြောတဲ့အခါသူ့ရဲ့ဘုံတော်ကိုပြောတာအဲ့ဘုံတော်ကကျွန်တော်တို့ကိုကွယ်ကပေးတယ်။အဲ့ကြောင့်ဘုံတော်မှာ dimension အစစ်အစင်ရှိတယ်ဖျားကအရင်တော့ကောင်းခင်မှာသူ့ပလင်အခုကယုံကြည်သူဖျားသားသမီးတွေရဲ့ခန္ဓာထဲမှာကျိန်ဝတ်တော်ဖျားယေရှုခရစ်တော်ကတန်ရှင်းသောဝိညာဉ်တော်အဖြစ်ကျွန်တော်တို့အထဲမှာအီမာနွေလအနေနဲ့အတူရှိတဲ့ဖျားအနေနဲ့ကျိန်ဝတ်တယ်သင်ဘယ်သွားသွားဖျားသခင်လမ်းလျှောက်နေတာသင်ရောက်တဲ့နေရာတိုင်းတည်းကယေရှုမျက်မှောက်တော်ကိုတည်ဆောင်တော်သူဖြစ်တယ်အာမင်္ဂလာတွေပျက်စီးမယ်နမိတ်လက္ခဏာတွေဖြစ်နိုင်တယ်ရန်သူလက်ကတွေကွက်ကားမယ်။ဘာလို့ဆိုမျက်မှောက်တော်တင်တဲ့အတူရှိလို့ဓမ္မဟောင်းတော်ကအဲ့လိုမပေးဘူး။ဓမ္မဟောင်းတော်ကတယောက်ချင်းစီတိုင်းအထဲမှာမချင်းဝတ်ဘူး။ဘုရားသခင်အပြင်ကနေသွားတယ်။အခုကအထဲထဲကနေချင်းဝတ်တယ်။ဓမ္မဟောင်းတော်ကဖျားကမိုးတိမ်ခဲ့တို့လကောက်မီးတိုင်ခဲ့တို့လကောက်သူတို့နဲ့အတူရှိတယ်။အဲ့အထဲမှာမချင်းဝတ်ကျွန်တော်တို့ပြတော့မိုးတိမ်လည်းမလို့မီးတိုင်လည်းမလို့အဲ့ဖျားရဲ့ဘုံကအထဲမှာချင်းဝတ်တာ။အဲ့ဒါဘာလို့ခေါ်လဲဆိုတော့abiding presence အထဲထဲမှာကျင်းဝတ်နေတဲ့မျက်မှောက်တော်ဖြစ်တယ်တတိယတစ်ခုကတော့လှုပ်ရှားသောမျက်မှောက်တော်အလုံးလုံးနေတဲ့မျက်မှောက်တော်ကျွန်တော်တို့နဲ့အတူတူတော့ရှိနေတယ်ဗျယေရှုကတပည့်တွေနဲ့အတူတူလေပေါ်မှာရှိနေတယ်ဗျဒါပေမဲ့လည်းမုန်တိုင်းကတိုက်တာပဲလေကလည်းနစ်လူမတက်ဖြစ်နေပြီအားလုံးလည်းတေကန်ကြီးဖြစ်နေပြီယေရှုတော့ရှိတယ်ဒါပေမဲ့မလှုပ်ရှားဘူးတတိယ level ကတော့ active presence အလုံးလုံးနေလှုပ်ရှားနေတယ်နမိတ်လက္ခဏာတစ်ခုခုလှုပ်ဖို့အတွက်အစင်သင့်ဖြစ်နေတယ်မိုးတိမ်ရှိတိုင်းသာမတ်တမရက်နိုင်တော့ဘူးဆိုရင် Israel တွေအားလုံးကလေးပတ်ထောက်သွားလိမ့်ဘာဖြစ်လို့ဆိုတော့မိုးတိမ်ကဂန္ဓာရတော်တွေမှာနှစ်40လုံးအတူရှိတယ်မိုးတိမ်ဆိုတာတရားရဲ့ဘုံအဲ့ဘုံတော်က Israel တွေကနေမခွာသွားဘူးတဲ့ခုနရေးထားတယ်အခုဒီမှာဒီမိုးတိမ်ကabiding presence ကနေ active presence ဖြစ်လာ abiding glory ကနေ active glory ဖြစ်လာ abiding glory ကနေပြီးတော့ manifesting glory ဖြစ်လာ hallelujah လာပြီးတော့တခုခုထင်ရှားပြီးအလုတ်လာလုတ်တဲ့ဘုံတော်ဖြစ်လာတခုခုအလုတ်လုတ်နေတဲ့မျက်မှောက်တော်ဖြစ်လာတဲ့အချိန်မှာအဲ့မျက်မှောက်တော်အောက်မှာရစ်ပရောကြီးတွေအလုတ်တောင်မလုတ်နိုင်တော့ဖြစ်လဲကုန်ကြပြီမတက်တောင်မရက်နိုင်တော့ဘူးသင်ဟာ abiding presenceအထဲမှာကျင်းဝတ်တဲ့မျက်မှောက်တော်အစင်မှာရက်နေပြီဆိုရင်ဒီနေ့လှုပ်ရှားတဲ့မျက်မှောက်တော်တွေကိုလာခဲ့ပါလှုပ်ရှားတဲ့မျက်မှောက်တော်တွေကိုတိုးဝင်ခဲ့ပါ miracle တွေသာစတင်ရှားပြီနမိတ်လက္ခဏာတွေစဖြစ်ပြီတဘာဝလွန်တဲ့အဖြစ်အပျက်တွေသိအိမ်မှာနေရာယူလာပြီ
ဒါကြောင့်မျက်မှောက်တော်ရှိတယ် active presence ဖြစ်လာလို့ရဒီမှာရှိတဲ့ပရိညင်တတကမျက်မှောက်တော်ကိုပုံဆောင်တယ်ဘုရားရဲ့ဘုံတော်ကိုပုံဆောင်တယ် fourth dimension တောင်းဆိုသောမျက်မှောက်တော်လို့ခေါ်တယ်အချို့ကမောရှိလို့ဆန္ဒမရှိဘူးဘုရားနေရာတိုင်းမှာရှိပြီးသားပဲဆိုတဲ့စိတ်နဲ့နေနေတယ်မောရှိရတော့မဟုတ်ဘူးကိုရောတိုင်မကြွလေဘေဘေကကျွန်တော်ရဲ့လမ်းခီးခါနန်ပြည်ခီးစဉ်ကကျွန်တော်ကိုရောနောက်ကိုလိုက်မှာကိုရောအင်ချာ့ချ်ဒီတခါတော့ကျွန်တော်တို့ကမျက်မှောက်တော်ကိုကျွန်တော်တို့ခိုင်းတာမဟုတ်တော့ဘူးမျက်မှောက်တော်ကိုကျွန်တော်တို့ကိုဥဆောင်ဖို့ကျွန်တော်တို့ကိုလမ်းပြဖို့ကျွန်တော်တို့ကမျက်မှောက်တော်နောက်ကိုလိုက်ဖို့ဒီမျက်မှောက်တော်ကိုကျွန်တော်တို့ဘဝရဲ့ဥဆောင်သူအနေနဲ့တောင်းဆိုလိုက်တာဒါကြောင့်ဒီအရာကတော့ကျွန်တော်တို့တောင်းမှရောက်လာတဲ့တောင်းတဲ့အခါဒီမျက်မှောက်တော်ရဲ့ပါဝါက increase ဖြစ်လာကျွန်တော်တို့ဒီမျက်မှောက်တော်ကိုစာငတ်ရရိုသေရတယ်လေးမျက်မှုရိုသေလေးမျက်မှုထားအဲ့မျက်မှောက်တော်အတွက်ကျွန်တော်တို့ဘာလုပ်ရမလဲကျွန်တော်တို့ဘက်ကတန့်ရှင်းခြင်းနဲ့ပြင်ဆင်ရမယ်ဒူးစရိုက်ရှိတဲ့သူအပြစ်ထဲနေတဲ့သူမတန့်ရှင်းတဲ့အတ္တမှာနေတဲ့သူကဆုတောင်းရင်ဘုရားကမဖြေလာအောင်မျက်မှောက်တော်ကအလုပ်မလုပ်လာဘူးဘုရားနိုင်ငံတော်မြင်ရတဲ့သူတွေကဘယ်သူတွေလဲစိတ်နှလုံးသားဖြူစင်တဲ့သူတွေတန့်ရှင်းတဲ့အတ္တထဲမှာနေတဲ့သူတွေဒီလူတွေကမျက်မှောက်တော်ထင်ရှားတာပို့တွေ့ရတယ်မျက်မှောက်တော်ရဲ့အနည်းဆုံးမှာနောက်ဆုံး dimension မျက်မှောက်တော်ကြီးကသူတို့ထဲမှာလာအလုပ်လုပ်မှာမောရှိတို့ကိုတောထဲမှာလမ်းပြသလိုအတူတူရှိမှာ